ဿနာဒီခေတ်ထဲမှာကျွန်တော်တို့ဗာလေးလာခြင်းချက်ချင်းရှာပြီးလေ့လာလိုက်လို့ရတယ်အတိကတော့ဒီ information တွေ download ပုံနေတဲ့နောက်ပိုင်းမှာပေါ့ကျွန်တော်တို့ information overload ဖြစ်ပြီးအရေးကြီးတဲ့အချက်လက်တွေကိုကြာမှတ်နိုင်ဖို့ပိုပြီးခက်ခဲလာတယ်ဒီပြဿနာကိုအထူးသဖြင့်ကျွန်တော်တို့ကျောင်းသားတွေပညာတစ်ခုကိုလေ့လာနေတဲ့သူတွေမှာတော်တော်များများကြုံတွေ့နေရတာတွေ့ရတယ်ကျွန်တော်တို့ exam တွေအရေးကြီးတဲ့ presentation တွေမှာဆိုတစ်ခါ overwhelming ဖြစ်ပြီးတော့ကိုလုပ်ခဲ့တဲ့စာတွေပဲဖြစ်မှတ်ခဲ့တဲ့စာတွေစတဲ့အကြောင်းအရာတွေကျွန်တော်တို့တစ်ခါမိသွားတတ်ကြတယ်ဒီပြဿနာကိုကျော်လွှားဖို့ဆိုရင်ကျွန်တော်တို့ learning လုပ်တဲ့အခါမှာ active learning method ဆိုတဲ့ learning methods တွေကိုသုံးပြီးကျွန်တော်တို့ကျော်လွှားလို့ရတယ်ဒါကြောင့်ကျွန်တော်ဒီတစ်ခါပြောပြပေးခြင်းတဲ့အကြောင်းအရာဒီ active learning methods တွေကတစ်ခုဖြစ်တဲ့ flashcard ကိုသုံးပြီးတော့ကျွန်တော်တို့ learning လုပ်တဲ့ methods ကိုကျွန်တော်ပြောပြပေးသွားခြင်းနဲ့ဒီ flashcard ကိုသုံးတာဘယ်လိုလဲဆိုတော့ကျွန်တော်တို့ဥပမာခရီးငယ်လေးတွေကိုကျွန်တော်တို့စပြီးတော့စာသင်မိတဲ့အခါဒီမှာလည်းသုံးကြရတယ်ပေါ့။ဘာလဲဆိုတော့ကျွန်တော်စာရွက်လေးရှိတယ်။ဒီစာရွက်လေးမှာတစ်ဖက်မှာကျွန်တော်တို့အရှိတ်ဘက်မှာကဘာလဲဆိုတော့ကျွန်တော် question ကိုရေးထားတယ်ဆိုရင်အနောက်ဘက်မှာ answer ကိုရေးထားတယ်။ကျွန်တော်ကဒီ question ကိုကြည့်တယ်။ကျွန်တော်အရင်ပထမဆုံးတော့လေ့လာလိုက်တယ်။လေ့လာလိုက်ပြီးတော့ကျွန်တော်တို့နောက်တစ်ခါပြန်ပြီးတော့ကိုစမ်းသပ်တဲ့အနေနဲ့ဒီရလားမရလားပြန်စမ်းသပ်တဲ့အနေနဲ့ကျွန်တော်ဒီဘက်က question ကိုကြည့်လိုက်တယ်ပြီးတော့ကျွန်တော်စီထဲမှာတွေးကြည့်လိုက်တော့အဖြေကဘယ်လိုဖြစ်နိုင်လဲပါလဲပြီးတော့မှနောက်ကိုကျွန်တော်တို့ပြန်လည်ကြည့်လိုက်တယ်အဖြေမှန်တယ်မှားတယ်ဆိုလဲကျွန်တော်တို့ပြန်မှတ်လိုက်တယ်ဒီလို methods ကိုသုံးပြီးတော့ကျွန်တော်တို့က flashcard နဲ့ learning လုပ်တယ်နောက်ပိုင်းမှာပေါ့နော်ကျွန်တော်ဒီ digital ခေတ်ရောက်လာတဲ့အခါမှာ flashcard တွေသုံးတာလဲဟုတ်တယ်ဒါပေမဲ့အချို့ flashcard တွေကကိုလိုချင်တဲ့ subject တွေမရတော့ဥမာဖြင့်ကိုကအကြောင်းအရာတခုကိုလေ့လာနေတယ်အဲ့အကြောင်းအရာတွေက flashcard ထွက်ထားခြင်းမှလည်းထွက်ထားမရှိခြင်းမှလည်းရှိမယ်ဒါကြောင့်ကျွန်တော်တို့ကိုယ့်ရဲ့ကိုယ်ပိုင် flashcard တွေကို Notion မှာတည်ဆောက်လို့ရတယ် Notion မှာတည်ဆောက်ပြီးတော့ကို flashcard တွေနဲ့လေ့လာလို့ရတယ်ဒါကြောင့်ကျွန်တော်ဒီတစ်ခါမှာ Notion မှာ flashcard လုပ်တဲ့နည်းလေးကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်ကျွန်တော်ကတော့ Notion မှာပုံမှာလူငယ်တွေနဲ့ professional တွေအတွက် Notion application နဲ့ဆိုင်တဲ့ဘူးတူတာ tips and trick တွေကိုပုံမှန်မျှဝေပေးနေတဲ့ creative entrepreneur တယောက်လည်းဖြစ်ပါတယ် Okay ဒါဆိုစလိုက်အောင်ပထမဆုံးအနေနဲ့ inline database တစ်ခုကိုအရင်ယူလိုက်မယ်ပြီးရင်တော့ name နေရာမှာ question လို့ကျွန်တော်တို့ပြောင်းထားလိုက်မယ် tag ကမလိုသေးဘူးဆိုတော့ delete property ဆိုပြီးတော့ပဲဖြတ်ထားလိုက်မယ်ပြီးရင် tag ဆိုတဲ့ property တစ်ခုကိုထပ်ယူပြီးတော့ answer လို့နာမည်ပေးထားလိုက်မယ်နောက်ပြီးတော့ chat box properties တစ်ခုကိုလည်းထပ်ယူလိုက်မယ်ပြီးရင် show answer လို့ပဲနာမည်ပေးထားလိုက်မယ်နောက်ဆုံးအနေနဲ့ formula properties ကိုယူလိုက်ပြီးဆိုတော့ကျွန်တော်တို့ထည့်စရာရှိတဲ့ properties တွေအကုန်လုံးထည့်လို့ပြီးသွားပြီပြီးတော့ question နေရာမှာအစမ်းအနေနဲ့ question 1ဆိုရေးထားလိုက်မယ် answer နေရာမှာလည်းအစမ်းအနေနဲ့ answer လို့ရေးထားလိုက်မယ်ပြီးတော့ကျွန်တော်တို့ formula စရတော့မှာဖြစ်ပါတယ်ကျွန်တော်တို့ formula မှာ if formula ကိုရေးမယ်ပထမဆုံးကျွန်တော်တို့က if formula ရေးမဲ့ခါကျရင် if လို့ရိုက်လိုက်မယ်ရိုက်ပြီးတော့ကျွန်တော်တို့ icon ထဲမှာဗာထည့်မယ်ဆိုတော့ show answer ထည့်မယ် show answer က equal ဆိုတာတစ်ခုနဲ့တစ်ခုကိုတူညီတယ်လို့အဓိပ္ပာယ်ရပါတယ် true ဆိုတာကဘာလဲဆိုတော့ကျွန်တော်တို့ဒီ chat box နေရာလေးမှာ click လုပ်ထားရင် true click မလုပ်ထားရင် false လို့အဓိပ္ပာယ်ရတယ် true ဖြစ်သွားပြီဆိုရင်ဘာကိုထုတ်ပြပေးမလဲဆိုတော့ကျွန်တော်တို့ answer ကိုထုတ်ပြပေးမယ်ဘယ်နေရာမှာလဲဒီဘက်မှာလွတ်နေတဲ့ blank နေရာမှာ okay အဲ့ဒါဆိုရင်ကျွန်တော်တို့ green ပြန်ပေးလိုက်မယ်ဒါဆိုတော့ကျွန်တော်တို့ formula ရေးပြီးသွားပြီနောက်တစ်ဆင့်အနေနဲ့ down ကအဆက်30ကိုနှိပ်ပြီးတော့ layout ထဲဝင်ပြီးတော့ gallery view ကိုပြောင်းမယ် cut preview နေရာမှာလည်း none ကိုရွေးထားလိုက်မယ် cut size ကိုတော့ကျွန်တော်တို့ large ပဲရွေးထားလိုက်အောင်မယ်ပြီးတော့ properties ထဲကိုဝင်မယ် answer တစ်ခုကို hide လုပ်ထားပြီးကျန်တာတွေအကုန်လုံးကိုကျွန်တော်တို့ show လုပ်လိုက်မယ် okay ဒါဆိုရင်တော့ကျွန်တော်တို့ Notion Flashcard ကိုဖန်တီးပြီးသွားပြီပဲဖြစ်ပါတယ် okay အဲ့တော့ကျွန်တော်စပြီးသုံးပြပါမယ်ကျွန်တော်ဖန်တီးပြခဲ့တဲ့ Notion Flashcard ကို template ဖြစ်လို့ခြင်းနဲ့ဆိုရင် Notion မိုင်ပုံရဲ့ Facebook page Messenger ကနေလာတောင်းယူနိုင်ပါတယ် Notion နဲ့ပတ်သက်ပြီးအခြားလုပ်ပေးစေချင်တဲ့ video လေးတွေရှိတယ်ဆိုရင် comment မှာရေးသွားခဲ့လို့ရပါတယ်နောက်ပိုင်းမှာလည်း Notion အသုံးပြုပုံတွေအပြင်အခြား productivity ဖြစ်စေမယ့်အကြောင်းအရာ tips and trick တွေကိုပါတင်ပြသွားမှာဖြစ်လို့ like and subscribe လုပ်သွားပြီးအောင်ခင်ဗျာကျွန်တော်ကတော့ Notion မိုင်ပုံကပုံဖြစ်ပါတယ်